အဖေနဲ့အမေဘယ်လိုပြုံးမှုနေထိုင်ရင်ကလေးရောအဲ့လိုတပူဆန်တဲ့ဖြစ်လာတာဟုတ်ကဲ့ကျွန်တော်မစ်ဆွေအားလုံးမင်္ဂလာပါနော်ကျွန်တော်ရဲ့ Facebook Page နဲ့ YouTube Channel ကနေပြန်လည်ကြိုဆိုပါရစေကလေးတယောက်ဟာငငယ်လေးကတည်းကနေအဖေကမိကိုရဲနဲ့ဆက်ဆိုတာတွေးပါများလာရင်အဲ့ဒီကလေးအရွယ်ရောက်လာရင်လေသူရဲ့မျိုးသမီးကိုလက်ပါဖို့ဝမ်းမလေးတော့ဘူးဒီလိုပဲအမေကိုညီညီသာသာဆက်ဆံတဲ့မိသားစုမှာကြည်ပင်းလာရင်လေအဲ့ဒီကလေးဟာတခြားသူတွေပေါ်ချိုချိုသာသာပြောဆိုဆက်ဆံတတ်တယ်ဘာဖြစ်လို့လဲဆိုတော့အဖေနဲ့အမေဘယ်လိုပြုံးမှုနေထိုင်ရင်ကလေးရောအဲ့လိုအပူဇံတဲ့ဖြစ်လာတာဒါကြောင့်အဖေနဲ့အမေဟာကလေးတိုက်တွေလဲဦးဆရာပါအဖေနဲ့မေနေရလို့ရဲ့အချစ်ဟာကလေးဘွားကနေအရွယ်ရောက်တဲ့တည်းအကျိုးဝင်တယ်တကယ်လို့တည့်ရမှုရှိတယ်လို့ဆိုပါရစေတကယ်လို့များကလေးတယောက်ဟာငယ်ဘွားကနေမိဘနဲ့ပါလို့ရဲ့ချစ်ချင်းမေတ္တာကိုအပြည့်အဝမရခဲ့ဘူးဆိုရင်အဲ့ဒီကလေးဟာတပြည့်ပြည့်နဲ့စိတ်ဓာတ်ရရပြီးကြည်ပြင်းလာရတဲ့အတွက်တခြားသူတွေထက်ပိုပြီးထီးကျန်ခြင်းကိုခံစားရတတ်တယ်ဘဝကိုလည်းခက်ခဲစွာဖြတ်သန်းရတာပုံများတယ်မိဆွေတို့ရဲ့အနည်းအနားပတ်ဝန်းကျင်ကိုလေ့လာကြည့်ပါမိဘနှစ်ပါးရဲ့ချစ်ချင်းမေတ္တာကိုအပြည့်အဝရပြီးကြည်ပြင်းလာတဲ့ကလေးနဲ့မိဘမေတ္တာမရဘဲကြည်ပြင်းလာကြတဲ့ကလေးတွေဟာအင်မတန်ကို꽈ချပါတယ်။ဘာဖြစ်လို့လဲဆိုတော့ကလေးတန်းဟာချစ်ချင်းမေတ္တာကိုလိုအပ်နေတဲ့အချိန်မှာမရလိုက်တဲ့အတွက်အရွယ်ရောက်လာလို့ရှေ့ဆက်ရမယ့်ဘဝခီလမ်းမှာတင်ငယ်မှုတွေအားငယ်မှုတွေအလုံးမကျမှုတွေနဲ့စိတ်တန်ရရပြီးရှေ့ဆက်ပေါ်ရလိမ့်မယ်။ဒါကြောင့်မိဘတိုင်းမိဘတိုင်းကိုယ်တော်သမီးတွေကိုချစ်ချင်းမေတ္တာတွေအပြည့်ဝပေးပြီးတော့စိတ်လူချို့မှုတွေပေးနိုင်ကြပါစေလို့ဆုတောင်းပေးရင်ကျွန်တော်ဗီဒီယိုကိုဒီမှာဆိုးသားလိုက်ပြရစေနော်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဇာနေမြင့်ပါI'm walking alone, the streets are empty